ကုန်မျိုးစမ်းချောင်းလေးကိုရောက်တဲ့အခါဘာစားမလဲအရသာတွေကဘလို့နေလဲရရောပဲဆိုင်ဒီမှာစားခဲ့လေတကယ်ရောအဆင်ပြေခဲ့လားဆိုတာအဲ့ဒီမှာမို့လို့ဗီဒီယိုလေးကိုအစိုးတိကြည့်ခဲ့ပြကြပါအောင်နော်ရိုးရောက်သွားတဲ့နေ့ကတော့တနေ့ကုန်မိုးရတာဆိုတော့ဆိုင်နေအားလုံးတော့မဖွင့်ဘူးဒါပေမဲ့ဖွင့်တဲ့ဆိုင်လေးမှာအရသာကကောင်းလေးတွေကိုတော့ share စားခဲ့ပါတယ်ရိုးပထမဆုံးစားပြတဲ့ဆိုင်လေးကတော့သူ့ဆိုင်မှာဝက်ခောက်ကင်နဲ့ပင်လယ်စာကိုအဓိကထားပြီးတော့ပေါ့နော်ပေးနေတဲ့ချီလီဆိုတဲ့ရိုးရအစားအစာဆိုင်လေးပဲဖြစ်ပါတယ်ရှင်ဒီကတော့ဝက်ခောက်ကင်တော့ပေါ့နော်ဆိုင်မှာလေးပါပဲစားတပွဲကို1000ပါမျိုးကတော့ဝက်ခောက်ကင်ဖက်ကပောင်ကျော်လေးပဲဖြစ်ပါတယ်ဆိုင်လေးကိုရောက်တော့ဒီကဘာဒီမာခဲ့လဲဆိုတော့ဝက်ခောက်ကင်ဖက်ကပောင်ကျော်လေးရဲ့အစုံတုပ်လေးရဲ့ကနန်းအစိမ့်တုပ်လေးရဲ့ပဲဖြစ်ပါတယ်ပောင်ကျော်ဝက်ကြွကြော်လေးရတယ်တကယ်ကိုစားကောင်းတယ်အဲ့ဒါကြောင့်မို့လဲပြောတာပေါ့ခုတလောဖက်ကပောင်ကျော်ဆိုရင်ရိုးအသားနဲ့ကြော်တာမဟုတ်ပဲနဲ့အဲ့လိုမျိုးကျွတ်ကြော်ပြီးမှပြန်ပြီးတော့ကြော်ပေးတဲ့ဖက်ကပောင်ပို့ပြီးတော့ဆွဲလန်းနေတာပေါ့နော်ဆိုင်ရပြီးခင်နောက်တစ်ဆိုင်ကိုအရင်ပြောပြပါမယ်နောက်တစ်ဆိုင်ကတော့ကုတီယိုဆိုင်ပေါ့နော်ဆိုင်မှာကတော့အခုလိုမျိုးကုတီယိုတစ်ပွဲကို9000အထောင်းတွေလည်း9000ပဲပေါ့နော်ဒါပေမဲ့ဒီကအထောင်းမှာလိုက်တဲ့အချိန်မှာတော့ဒီကချက်ချောက်လည်းထည့်ချင်တဲ့အစုံထည့်ချင်တာဖြစ်တဲ့အတွက်1000တန်လေးမှာလိုက်ပါတယ်ဒါကတော့1000တန်အထောင်းလေးပဲဖြစ်ပါတယ်ရှင်ဒီကြက်ပေါင်လေးဆိုရင်တော့တစ်ပေါင်9000ပေါ့နော်စားအတော့ဆိုတဲ့အတိုင်းအစားတစ်ခုတည်းမပြီးလို့အတော့ပါတတ်မှာခဲ့တယ်ပေါ့နော်ချိုရည်လေးကတော့ပင်မဲ့ဒီဖြိုရည်နဲ့ no strawberry သူကတော့တစ်ခေါက်6500ပါမျိုးကတော့ပစုံတုပ်လေးပဲဖြစ်ပါတယ်ပစုံတုပ်ကလည်းတော်လေးကိုလက်ဆက်ပြီးတော့ခြူပြီးတော့စားကောင်းတယ်ဟိုတော့ဒီကအစိမ်းမှာပဲနဲ့အကြက်ပဲမှာလိုက်တယ်ဒါပေမဲ့ကနန်းကကျတော့အစိမ်းတစ်ခါမစားဘူးဆိုပြီးတော့အစိမ်းတုပ်လေးမှာခဲ့တယ်ပေါ့နော်မစားဘူးတဲ့အခါကျတော့လေအရန်များညှိမလားဆိုပြီးတော့နည်းနည်းတော့စိုးရိမ်နေဒါပေမဲ့ပထမဆုံးတစ်ခိုင်းမှာဒီတော်လေးကိုစားကောင်းတယ်လုံးဝလည်းညှိနှံမရပဲနဲ့ပေါ့နော်အစွန်စားနေရတာနဲ့အတူတူပဲတော်လေးကိုစားကောင်းပါတယ်ပြီးတော့လေနောက်ဆိုရင်စမ်းချောင်းလေးကိုရောက်တိုင်းပေါ့နော်ဒီဆိုင်လေးမှာအမြဲဝင်စားမယ်လို့လည်းစုပ်ပြစ်ချက်ချထားတယ်ချိုရီကတော့တစ်ခွက်6500ကလွယ်တော်လေးကိုတောက်ရအစီပြည့်တဲ့မှာပါတယ်လေကတော့ဒီလိုခဏကကုတီယိုဆိုင်ကနေမှာရတဲ့အထောင်းပေါ့နော်အစုံတောင်းလေးပါဒီကချက်ချောင်းမြင်ရင်လည်းမစားရမနေနိုင်လို့ချက်ချောင်းပါအထောင်းမှာလိုက်တာပါအားလုံးထဲမှာဒီအကြိုက်ဆိုတော့ဒီကနန်းပဲပေါ့နော်ဟိုမှာပါတဲ့အရည်လေးကိုလောင်းထည့်ပြီးတော့တေချာပြန်စားတော့တော်လေးကိုချင်းငံဆက်လေးနဲ့တော်လေးကိုပွင့်ထွက်ပြီးစားကောင်းတယ်ပေါ့နော်အဲဒါဆိုရင်တော့စမ်းချောင်းလေးကိုရောက်ဖြစ်တဲ့ခါကျရင်ဘာစားမလဲမသိဘူးဆိုရင်ဒီခုစားခဲ့တဲ့ဆိုင်လေးတွေမှာစားကြည့်နော်ဒီလေးကိုဒီထိရောက်ကြည့်လာပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်လည်ဆုံကြမယ်နော်အားလုံးပဲဒါပါ